ဆရာထည့်ပေးတဲ့တိုင်ယူလာစရာလားနေ့မှလက်မပါဘူးလားကိုလိုက်ယူရင်လေမဆက်ပေးဝယ်တာလေအခုတော့ကြည်စမ်းပါဟောရဲစားလို့တာမရဘူးရင်းတွဲနဲ့ဒီအကြွက်ရဟောခိုင်မင်းရေလူကြီးဆိုတဲ့အမျိုးပါလေတခုခုဆိုရင်ပွားစီပွားစီလေးပြောလိုက်ရမှချင်းတဲ့တာမျိုးမဟုတ်ဘူးမုန်းလို့ပြောတာမှမဟုတ်တာစိတ်နှထားမင်းနော်ငါ့သူနဲ့ကပြေးတယ်ကွာမပြေးတာသူ့ရောက်မှရန်ကောက်တတိကုံမျက်စိတောက်တောက်ကြည့်ပြီးအပြစ်လိုက်ပြောနေတာကွာအခုဆိုငါမနဲ့မိုးလင်းမှတော့ကြောက်နေတာခိုင်မင်းမင်းမလဲအိမ်မှာကလေးထိုင်ပရိစာပို့ရုံးမှာတောက်တုံမရလောက်ပြီးပြင်းတိမ်မနေနဲ့ဒီထက်တိုးတက်မဲ့အလုပ်ကလေးပါလေးလဲဝင်ဝင်ကောင်းမဲ့အလုပ်လဲရှောင်းဒီအဲ့ဒီလိုခိုင်ခိုင်ပြောနေတာခိုင်မင်းပြီးမခံနိုင်တော့တဲ့တည်းအမေတမီကလေးတစ်ဟောင်းနဲ့တစ်ခုလက်ဖြစ်ပြီးကြံခဲ့မှာနော်အမေမင်းအဲ့ဒါကိုတိထားလိုက်အေးလေနည်းစုံမမင်းကွန်ပိုတန်နဲ့တို့ရကြတယ်ဟာဒီရပိုင်းတော့မတွေးဘူးဒီကောင်ဆိုင်ရလဲပုံမှန်ဆိုးတော့ဟာဟုတ်တယ်ရေအပူဆိုတာလူတိုင်းမှာရှိတယ်ကွာကြီးတာနဲ့သေးတာပဲကွာတာမင်းအဲ့ဒီအပူကိုရမယ်ရှာပြီးဒီလိုတော့တောက်နေမယ်ဆိုလို့ကတော့လीမင်းငငယ်ရွယ်ရွယ်နဲ့ရှော့သွားပြီမနော်ဟဲ့ကောင်